အားလုံးမင်္ဂလာပါဒီနေ့မှာတော့မေရီကမေရီလိုမျိုးမီးရဲ့မပါတဲ့သူစင်ကယ်အိုင်လစ်သမားတွေအတွက်ဆော့ဖ်ဂလမ်စမူကီအိုင်မေကပ်လုပ်လေးကိုမေရီပြင်နေကြအတိုင်းကိုပြင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့မေရီကမေကပ်မလိန်ခင်မှာနှခမ်းရမ်းခြောက်အတွက်ကြောင့်မလို့ဗက်ဆလင်းကိုလစ်မော်ရှရိုက်ဇာအနေနဲ့လိမ့်ပါတယ်မေရီကဒရိုက်စကင်ဖြစ်တဲ့အတွက်ကြောင့်မလို့အစီအိုနေ့တိုင်းလိ
sunscreen ဖြစ်ပါတယ်။သူကနေလောင်တန်းကြောင့်ဖြစ်တဲ့အမဲဆန်တဲ့တင်းတိမ်တွေကိုလျော့ပါစေတဲ့အတွက်ကြောင့်မလို့အပြင်သွားရင်လိမ့်ကိုလိမ့်ရပါမယ်။ foundation ရဲ့အတွက်ကတော့မေရ Maybelline New York ရဲ့ Fit Me Matte Porless Care Natural Beige 220ကိုသုံးပါမယ်။ပြီးရင်တော့မျက်ကွင်းညွှန်ရည်ဖုံးဖို့အတွက် Catrice ရဲ့ဒီ HD Concealer လေးကိုသုံးလိုက်ပါမယ်။ပြီးရင်တော့မေရ Makeup တောင်းကိုတနေကုန်ကြာရှည်ခံချင်တဲ့အတွက်ကြောင့်မလို့ Maybelline New York ရဲ့ All in One Powder Pack ကိုပြန်လိမ့်ပါမယ်။မေရအသားရောင်ကအဝါရောင်ပဲဖောက်အတွက်ကြောင့်မလို့ 02 Natural Beige ပဲသုံးပါတယ်။ပြီးလို့ရှိရင်တော့ Bella ရဲ့ဒီ Powder Bro မျက်ခုံးဆိုးတန်လေးနဲ့မျက်ခုံးလေးတွေကိုခြေလိုက်ပါမယ်။ပြီးရင်တော့မျက်ခုံးမွေးပိုထင်းထင်းရှားရှားဖြစ်သွားအောင်ဒီ Catrice ရဲ့ Concealer လေးနဲ့ပဲမေရီယာမျက်ခုံးသားလေးမှာနည်းနည်းအနားသက်လိမ့်ပေးလိုက်ပါတယ်။ပြီးရင်တော့ Eyeshadow ချဲတဲ့အခါမှာအယောင်ထင်းထင်းလေးပေါ်အောင် Concealer လေးကိုထပ်ပြီးမျက်ခုံးပေါ်မှာလိမ့်ပေးလိုက်ပါတယ်။ Eyeshadow အတွက်ကြောင့်မေရီယာ KMA Professional Pallete က Number 4 လိမ္မော်နှုတ်ရောင်လေးကို Base Color အနေနဲ့မျက်ခုံးတစ်ခုလုံးမှာချဲတယ်။ပြီးရင်သူ့ထက်နည်းနည်းရင်းတဲ့ Number 3 နဲ့ Number 5ကိုအယောင်ကိုရောပြီးတော့မျက်ခန်းအောက်တွေလည်းချဲတယ်။ပြီးရင်မျက်လုံး Crease ပေါ်မှာလည်းချဲပါတယ်။ပြီးရင်နာသန်ဆင်းဆင်းလေးပေါ်အောင်လည်းအညရောင်ကိုသုံးပြီးဖော်ပေးပါတယ်။နောက်ဆုံးကာလာအနေနဲ့ကတော့သူ့ထက်အညိုဆုံးအညိုရောင်ကိုမျက်လုံးအောက်ဒီမျက်ခွန်ပေါ်မှာပြင်ချပါတယ်။ပြီးရင်တော့ Bella ရဲ့ဒီ Gel Liner လေးကိုသုံးပြီးရော Mary ရဲ့ Eye Waterline ကိုချဲတယ်။ပြီးရင်မျက်လုံးအောက်မှာလည်းမျက်အိမ်ပို့ပြီးချဲတဲ့ပုံစံမျိုးဖြစ်အောင်နည်းနည်းပို့ချလိုက်ပါတယ်။ပြီးရင်တော့ဘယ်အရလမ်းမမတည့်ရဲ့ဒီ Eye Shadow လိမ္မော်ရောင် Shimmer ကိုပြန်ပြီးထပ်လိမ့်ပါတယ်။အခုတော့မျက်လုံးနည်းနည်းပေါ်သွားပါပြီ။ Eyeliner ကိုထပ်ပြီးဆွဲပါမယ်။အသက်မရှူဘဲနဲ့အသက်အောင်ပြီးဆွဲလို့ရှိရင်ပိုညီးပါတယ်။မျက်လုံးကမေးရဆိုတော့ဂလီတာလေးကိုထပ်ပြီးထည့်ပါမယ်ဂလီတာလေးကိုထပ်ထည့်လိုက်လို့ရှိရင်မေးနေမျက်လုံးလေးတော့မှလက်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 တတ်တော့ပပနဲ့ကိုပေါ်လာမှာဖြစ်ပါတယ်မေရီ300လေးကတော့ stimmung ရဲ့ eye glitter လေးဖြစ်ပါတယ်မေရီတစ်ခေါက် review ပေးဖူးပါတယ်ပါနီယိုတော့ဒီဂျပန် brand တစ်ခုဖြစ်တဲ့ Cezanne number 73ကိုသုံးပါမယ်ဒီရောင်လေးကိုမေရီရင်ကြိုက်တယ်သူကပန်းနုရောင်လေးပေါ့နော်ပြီးလို့ရှိရင်တော့ Catrice ရဲ့ glow highlighter လေးကိုပြန်ထပ်ထည့်ပါမယ်အဲ့ဒါမှမျက်နှာလေးကဝင်းဝင်းပြောင်ပြောင်လေးဖြစ်နေမှာပေါ့နော်ပြီးတော့မျက်ရိုးမျက်ခွက်တွေပို့ပြီးပေါ်သွားအောင်ဒီ eye shadow ထဲရပဲအညိုရောင်ကိုသုံးပြီးပါရိုးချပါမယ်မေးရိုးချပါမယ်ပြီးတော့ lip liner ကိုဒီ wet and white စိတ်ထဲက E712 willow ဆိုတဲ့အယောင်လေးကိုလိမ့်ပါမယ်နှက်ခန့်ညအတွက်ကတော့လက်တလုံးမှာခေစားနေရဲ့ Barmis Dream ရဲ့ Mandalay ဆိုတဲ့အယောင်လေးကိုဆိုးပါမယ်lip liner ဆိုတာပြီးသားမှာနှာခမ်းအဲ့လိုဖြည့်လို့ရှိရင်အရန်လာတယ်ပြီးလို့ရှိရင်ပါနီလေးနည်းထပ်ထည့်လိုက်မယ်ကဲအခုကတော့အကုန်လုံးပြင်ပြီးွားပါပြီမြင်ရင်မရှိသေးသူတွေအတွက် soft glam smoky eye makeup look လေးရတော့ဒီမှာပဲပြီးွားပါပြီအခု spin လေးကိုတည်တည်ချာတက်တက်ရက်လေးလုပ်ပြီးတော့အင်ဂျီလဲပြီးပြန်လာခဲ့ပါမယ်အင်ဂျီလဲခါနေမှာတတိယတော့ mascara မချဲရသေးဘူးပဲဆိုတော့ mascara ကိုမြန်မြန်တွတ်တွတ်လေးချဲလိုက်မယ်ကဲခုဘလို့နေသေးလဲကဲမင်းမရှိပေမဲ့လေဒီလိုလက်လာပါချဲလို့ရပါတယ်ဆိုတော့ဒီ makeup look လေးကိုသဘောကျလို့ရှိရင် like and share လေးလုပ်ဖို့မေ့ပါနဲ့မေရီကိုနောက်ထပ်ဘလို့ video မျိုးလေးထပ်လုပ်ခိုင်းစေချင်လဲဆိုတာကိုလည်း page မှာပြောခဲ့လို့ရပါတယ် thank you so much for watching bye bye she's a monolid